แต่ดูเนาะจ้องสุบ้วยเนี่ยอดูสุก้องบ้วยเนี่ยจะดาวปูบ้วยนี่ดูเนาะโอเคเดะมะนี่ก็ปีสมา20เยโอเคเดะ83นี่ก็จ้องนาปูอองโยจาซงเกနေကျတော့ကိုလိုကြီးနေကျတွေရဲ့ရိုက်နဲ့တက်ဖြတ်ချင်းကြောင့်မလို့ကျောင်းသားကိုအောင်ကျော်ကြာဆုံးခဲ့တယ်။ကျောင်းသားကိုအောင်ကျော်အားကြောင့်ကြာဆုံးခဲ့ရတယ်။ဘာကြောင့်အသက်ကိုရင်းခဲ့ရတယ်။လူလက်ခွင့်နေနဲ့တရားမျှတမှုတွေအတွက်တိုက်ပွဲဝင်ရင်အသက်ကိုဆုံးခဲ့တယ်။ဘုရားရဲ့ကိုယ်စားလှယ်ဖြစ်နေတာ။ဒါကြောင့်မို့ကျွန်တော်ပြည်သူတွေအားလုံးကနေမျိုးတရားတရားဆိုတဲ့ဘွဲ့ပြင်းဟိုတက်ပြီးတော့ကျွန်တော်တို့ပုံပြခဲ့ကြပါနေမျိုးတိဟာပြရဘောင်းရောဆိုပြီးတော့ကျွန်တော်တို့ကျောင်းသားတွေရဲ့ပြရုပ်ဖြစ်ခဲ့အဲ့ဒီဒုလမှုတွေအတွက်ပြားမြတ်မှုတွေအတွက်အမှန်တရားအတွက်ငြိမ်းချမ်းရေးအတွက်တော်လန်တိုက်ပွဲဝင်တဲ့စိတ်ဓာတ်ဟာဒီနေ့ဒီချိန်ခါတိကျွန်တော်တို့ကျောင်းသားလူငယ်တွေရားမှာရောရဟန်းရှင်လူပြည်တွေရားမှာရောအဲ့ဒီစိတ်ဓာတ်ကပင်းအောင်နေတယ်ပေါ့အဲ့ဒီစိတ်ဓာတ်ကြောင့်လဲလူလက်ခွင့်တွေအတွက်တရားမျှတမှုတွေအတွက်ငြိမ်းချမ်းရေးတွေအတွက်ဒုတိယမြောက်လူလက်ရေးကြိုးပမ်းမှုတိုက်ပွဲအတွက်တော်လှန်ရေးကာလအတွင်းမှာတက်ဆွန့်သွားတဲ့လူငယ်ကောင်းတွေဟာအများကြီးရှိတယ်သူတို့ရဲ့စိတ်ဓာတ်သူတို့တွေရဲ့လုပ်ရက်သူတို့တွေရဲ့ခံယူချက်တွေကျွန်တော်တို့အားလုံးနမူနာထအတူယူဆန်ယူစူးစမ်းကြဖို့ခံယူကြဖို့သူတို့တွေကိုကျွန်တော်တို့ဂုဏ်ပြုပွဲဆိုတာနှစ်တိုင်းကျွန်တော်တို့ပြုလုပ်ခဲ့ရပါတယ်။ဂုဏ်ပြုတယ်ဆိုတာကတစ်နှစ်တစ်ရက်ဂုဏ်ပြုတာမဟုတ်ဘဲနဲ့နေ့စဉ်နေ့တိုင်းလစဉ်လတိုင်းနှစ်စဉ်နှစ်တိုင်းနှစ်ပေါင်းများစွာသူတို့တွေရဲ့စိတ်ဓာတ်ကိုဂုဏ်ပြုနေရမှာဖြစ်ပါတယ်။83ခုနှစ်လွန်ခဲ့တဲ့83ခုနှစ်ဘိုးအောင်ကျော်စာဆုံးတဲ့ခေတ်ကစပြီးတော့ဒီနေ့ဒီချိန်ကမှစစ်အာဏာရှင်တွေရဲ့ဤမျိုးစုံနဲ့တပ်ဖြတ်ခဲ့ရတဲ့ចောင်းသားတွေထဲမှာကိုဇော်လင်းထွန်းဟာတော်ဆုံးဖြစ်ပါတယ်။ထောင်ထဲမှာចမ်းမာရေးဆောင်ရှောက်မှုညံပြင်းတဲ့အတွက်ကြောင့်မလို့တဲရောင်တော့ပါပြီးဖို့နဲ့အသေးကိစ္စရောကောင်ခံစားနေရတယ်။မိသားစုကအပြင်မှာကုသခွင့်တောင်းဖို့အတွက်တွတ်ပေးဖို့တောင်းဆိုပေမဲ့အာဏာရှင်တွေကလုံးဝလိလုရှိတာခဲ့တယ်။ကိုဇော်လင်းထွန်းဟာနှစ်ပေါင်း20ကျော်ပေါင်းထဲမှာနေရတော့ထဲမှာနေရနေကျွန်တော်ပြည်သူတွေရဲ့လူလက်ခွင့်တွေအတွက်တရားမျှတမှုတွေအတွက်တော်လန်တိုက်ပွဲဝင်ပေါင်းထဲမှာ15နှစ်ကျော်လူငယ်တွေရဲ့ဘဝကိုပေးဆက်ခဲ့တယ်။အလားနဲ့18ရဲ့အကြာမှာဆုံးသွားကြဆုံးသွားခဲ့ကြတယ်။ဒါတော့လူငယ်ဘဝရဲ့နှစ်20ကျော်ကိုကျွန်တော်ပြည်သူတွေပေးဆက်ခဲ့တဲ့ဒီလိုသူရဲကောင်းအာဇာနည်အားလုံးကိုကျွန်တော်တို့ခင်ဗျားတို့အားလုံးကနေ့စဉ်နေ့တိုင်းကွန်ပျူလေးပြုတ်လို့ရဲ့ဆောင်ကျွန်တော်တို့တွေနဲ့ဆောင်သားဖို့ဒီပါတယ်တိုက်ပွဲဝင်ခရောနာအလေးပြုတ်နေမည်ဘုံကျော်အောင်စန်းနေကကြာဆုံးလေပြီးတော့အာဂါနီခေါင်းဆောင်ကြီးများအားလုံးအလေးပြုတ်ကျွန်တော်တို့ပြည်သူတွေရဲ့လူလက်ခွင့်တွေကိုလူယူတိုင်းပြည်ရဲ့ငြိမ်းချမ်းရေးကိုဖျက်ဆီးနေခဲ့တဲ့ဆရာနာရှင်တွေနဲ့ဆရာနာရှင်စနစ်ကိုတိုက်ဖြတ်ရင်းဆရာနာရှင်တွေရဲ့ရုံမာသောနီလန်ပေါင်းစုံနဲ့တပ်ဖြတ်ချင်းကိုခံရသောတော်လှန်ရေးတွေကပေါင်းလို့တင်းတို့ဤဟာနာရှင်ဟာဒူးမထောက်အညံ့မခံပဲတိုက်ပွဲဝင်ခဲ့သောရဲစားတပ်တွေအမှန်တရားနဲ့တရားမျှတမှုတွေတန်နေရင်းငဲ့သောခိုင်မြဲသည့်ယုံကြည်ချက်ဘာလို့ပြည်သူတွေဤလူလက်ခွင့်တွေအတွက်မျိုးမျိုးသောညှဉ်းပန်းနှိမ့်ဆက်မှုများကိုကြံ့ကြံ့ခံရင်းအသက်ဆုံးသည့်ဒီကြိုးပမ်းလုပ်ဆောင်ခဲ့သောခွတောင်းစိတ်ဓာတ်တိုင်းပြည်နှင့်လူမျိုးအတွက်လူသားမန်များမလုံနိုင်သောအမြင့်ဆုံးသောဆွတ်လွတ်ပေးဆပ်မှုများကိုလက်တွဲလုပ်ဆောင်သွားခဲ့သောအာဇာနည်စိတ်ဓာတ်များနှင့်မျိုးမျိုးသောမြင့်မြတ်သည့်ဂုဏ်ဉာဏ်များနှင့်ပြည့်စုံနေသောတင်တို့အားကျွန်တော်တို့ရင်ထဲတွင်ညံနိုးစွာမှတ်တမ်းတင်ရင်းတလဲတမြန်ဦးညွတ်လေးပြလိုက်ပါသည်အေးပြု
Namata Mugata, Jatanu Bawato, Yakati Wata Dati Vidana, Yini Sewani Yomato, Rataki Wamata Vito, Unanbei Yogosa, Papai Sita Pai. ตะโกสุสะตุสุสะตุเวโสสะตะมุนะติมานิตะโกสะตุเวโสสะอะปะเกโสสะตะลังกะโอปิตะนิกะโรสะตะโกสะมุริยะเมียวลุละเยจอบันมุตอลันเยไตเวตวินอะตะสุนุตอตอตินโตอาสนุโตอาโลอิอนิตตาปะลองจูเกยะโต ສົງເຖີແກ່ຈາດີຕີລາກຸດໂຕຕູແຮງແກ່ຈາດີຖານາກຸດໂຕຄວາມຍາແກ່ຈາດີບາວນາກຸດໂຕກຸດໂຕກ້ອງມຸກຸດໂຕໂຕກ້ອງມາຈາດີອາລົງຫາຍາຫຸໄລປາຕີນໂຕອາລົງຍັນໄນຍາມາໂຕແລະກັນຍາຊີຈາດໍກ້ອງມຸກຸດໂຕກັນຈົວຈາຕີນໂຕຕຽກ້ອງມຍາອາລົງກ້ອງຍາບຸບະວາໂຕຍောက်ຈາບາຊຽນ ကျွန်တော်မှန်ချက်ကကျွန်တော်အမိမှန်နိုင်ငံဆရာနာရှိစနစ်ကကျွန်တော်မြောက်ဖို့တရားမြတ်တော်မှုရှိဖို့လွတ်လပ်ခွင့်တွေရရှိဖို့ငြိမ်းချမ်းရေးရရှိဖို့သူတို့တွေရဲ့ညွန်မှန်းတဲ့ကိစ္စတွေကိုအကောင်အထည်ဖော်အောင်ကျွန်တော်တို့တွေအားလုံးကအားကျိုးမှန်တဲ့ဝိုင်းဝန်းလှုပ်ဆောင်ပေးခြင်းဟာသူတို့တွေကိုကျွန်တော်တို့မျှဝေခြင်းပဲဖြစ်ပါတယ်ကိုမီကိုနိုင်တဲ့ចောင်းသားကောင်းဆောင်များလို့ချက်ချင်းလို့
你可能呢长大高寿命了陈清路陈清路你要他变来地面上转手势呢陈清路陈清路你要他变来地面上转手势呢陈清路陈清路谁要安达西斯利带便利带便利谁要安达西斯利带便利带便利你要把你把人抬抬抬起来了陈清路陈清路你要把你把人抬抬抬起来了陈清路陈清路陈清了，陈清了，哦，你过来来，张大高走了，陈清了，陈清了。